တတမီမီတို့အားလုံးပဲမင်္ဂလာပါပုံမြင်လေးတွေဖတ်ပြပေးသွားမယ်ဦးနိုပါရဲ့ Magic Story ဘောက်ကနေပြီးတော့ကြိုဆိုလေးရပါတယ်ကလေးတို့ရေဒီနေ့ဦးဖတ်ပြပေးသွားမယ်ပုံမြင်လေးရဲ့နာမည်ကတော့သူရဲကောင်းတောင်းနဲ့ပညာရှိဖိုးကြီးဆိုတဲ့စိတ်ဝင်စားဖွယ်ရာစွန့်စားခံပုံမြင်လေးပဲဖြစ်ပါတယ်ကလေးတို့ရေဟိုးရှိတုန်းကမြေမားတဲ့တောင်တန်းတွေနဲ့စိမ့်နှံဆူပေးတဲ့တစ်တော်တွေရဲ့ကြားကအေဂျင့်နဲ့ရွာလေးတွေမှာသူရဲကောင်းတောင်းရှိခဲ့တယ်တဲ့ကလေးတို့ရဲ့သူတို့ကတော့ရွာသူရွာသားတွေရဲ့လေးစားချစ်ခင်မှုကိုအပြည့်အဝရရှိထားတဲ့ထူးချွန်ထက်မြက်တဲ့သူတွေပဲဖြစ်တယ်တဲ့ပထမဆုံးသူရဲကောင်းကြီးရဲ့နာမည်ကတော့မိုးချိုလို့ခေါ်ပြီးတော့သူကတော့တမ်းမာထွားတိုင်းပြီးတော့တက်တိရှိတဲ့လူငယ်တစ်ယောက်ဖြစ်တယ်တဲ့သူရဲ့လက်တစ်ဖက်ထဲနဲ့ကြောက်တုံးကြီးတွေကိုရွှေ့ပြောင်းနိုင်တဲ့မဟာခွန်အားနဲ့ဘယ်အနေကိုမဆိုမျက်နှာချင်းဆိုင်ရင်ဆိုင်ရတဲ့တက်တိတွေကြောင့်သူကနာမည်ကြီးတာပေါ့သူကပြဿနာတွေကိုခွန်အားနဲ့ဖြေရှင်းရတာကိုပုံမနစ်သက်ပြီးတော့ဘယ်တိုက်ပွဲမှာမှနောက်မဆုတ်ခဲ့ဘူးတဲ့ကလေးတို့ရဲ့သူရဲ့အားနည်းချက်ကတော့တခါတည်းမှာစိတ်မြန်လက်မြန်ဖြစ်တတ်ပြီးတော့တီးခန့်စိန်နေတာပေါ့ကလေးတို့ရဲ့ဒုတိယသူရဲ့ကောင်းကြီးရဲ့နာမည်ကတော့ဒေဗီလို့ခေါ်ပြီးတော့သူမကတော့နူးညံ့ပြီးတော့လင်မြန်လာတဲ့မိန်းမလာလေးတစ်ယောက်ဖြစ်တယ်တဲ့သူမကတိတ်ဆိတ်ပြီးတော့ထိုးတွန်းညံလဲအလွန်ကောင်းတယ်တဲ့ကလေးတို့ရဲ့လေးများပြရမှာအလွန်ကျွမ်းကျင်ပြီးတော့သူမရဲ့မြတ်တစင်ဟာလေထဲမှာပြတ်တန်းနေတဲ့ငှက်ကလေးတစ်ကောင်တော့မှပဲထိမှန်အောင်ပြစ်နိုင်စွမ်းရှိတဲ့အစွမ်းစားတွေရှိတယ်တဲ့ကလေးတို့ရဲ့တတော်ရရာလေးဝက်လမ်းကြောင်းတွေစီးပန်းဝင်ပင်တွေကိုလည်းသူမကကောင်းကောင်းသိရှိပြီးတော့အနေရကင်းတဲ့လမ်းကိုအမြဲတမ်းရှာဖွေနိုင်စွမ်းရှိတာပေါ့သူမရဲ့အားနည်းချက်ကတော့တခါတည်းမှာကိုယ့်ကိုယုံကြည်မှုနဲ့ပါတတ်ပြီးတော့သူများပေါ်မှာအလွန်အကျွမ်းအားကိုးတတ်တာပဲဖြစ်တယ်တဲ့တတိယသူရဲကောင်းကြီးရဲ့နာမည်ကတော့ဦးငိမ့်တက်လို့ခေါ်ပြီးတော့သူကတော့ဉာဏ်ပညာရှိပြီးတော့စိတ်ရှိတဲ့လူကြီးတစ်ယောက်ဖြစ်တယ်တဲ့ကလေးတို့ရဲ့သူကဓာကြီးကိုအလွန်ကျွမ်းကျင်ပြီးတော့ဓာတစ်ချက်ဝင်နိုင်အောင်လည်းပဲရန်သူအများပြားကိုတွန်းလှန်နိုင်စွမ်းလည်းရှိတယ်တဲ့ဒါပေမဲ့ဦးငိမ့်တက်ကသူ့ရဲ့အင်အားတွေကိုမလိုအပ်ရင်မသုံးမနဲ့ဉာဏ်ပညာနဲ့အခြေအနေမှန်ကိုကောင်းကောင်းခွဲခြားနိုင်စွမ်းရှိတဲ့သူတစ်ယောက်ဖြစ်တယ်တဲ့ကလေးတို့ရဲ့သူကအမြဲတမ်းတည်ငြိမ်အေးချမ်းပြီးတော့ဘလို့အခက်အခဲမျိုးမှမဆိုမှန်ကန်တဲ့ဆုံးဖြတ်ချက်တွေချနိုင်စွမ်းရှိတယ်တဲ့ကလေးတို့ရဲ့သူ့ရဲ့အားနည်းချက်ကတော့တခါတည်းမှာအလွန်အကျွံစဉ်းစားလွန်းတာကြောင့်ဆုံးဖြတ်ချက်ချဖို့နှောင့်နှေးတတ်တာပေါ့ကလေးတွေဒီသူရဲကောင်းတို့ဟာရွာရဲ့ကာဝယ်သူတွေဖြစ်ကြပြီးတော့ဘလို့အခက်အခဲမျိုးမဆိုအတူတကွရင်ဆိုင်ဖြစ်ချင်းခဲ့ကြတာပေါ့ကလေးတွေသူတို့တော့ဟာဇေယိုက်မတူညီပေမဲ့လည်းအချင်းချင်းရဲ့အားနည်းချက်တွေကိုဖြည့်ဆည်းပေးပြီးတော့အားသာချက်တွေကိုပေါင်းဆက်အသုံးချကြတာပေါ့ဒီနေ့မှာတော့ရွာရဲ့ဘေးမှာရှိတဲ့မြစ်ကြီးရဲ့မြစ်ရည်တွေဟာရုတ်တရက်ခန်းချောက်လာပြီးတော့ဒီနံနေရာဆိုရင်လည်းညှိုးနွမ်းချောက်သွေးလာတာပေါ့ကွယ်ရွာသူရွာသားတွေဟာစိုးရင်ပူပန်မှုတွေနဲ့ပြည့်နှက်နေကြတာပေါ့ကလေးငယ်တွေဟာရင်ငန်းလိုငိုကြွေးကြပြီးတော့တက်ကြီးရွယ်တွေကလည်းဘာလို့ရမှန်းမသိအောင်စိတ်ပူနေကြတယ်တဲ့ကလေးတွေရဲ့ဒီလိုနဲ့ရွာရဲ့တဘာဝပတ်ဝန်းကျင်ဟာဆိုရင်လည်းတဖြည်းဖြည်းနဲ့ညှိုးငယ်ချောက်သွေးလာတာပေါ့ဒလိဆန်တွေကလည်းရေချပွေးနဲ့ပင်ပန်းနွမ်းနေကြတာပေါ့ဒီလိုချင်းမျိုးတွေဟာရွာရဲ့တမိုင်းမှာတကားမှမဖြစ်ဘူးတဲ့ရွာရဲ့သူရဲကောင်းတွေတော့ဟာဒီပြဿနာကိုဖြေရှင်းဖို့အတွက်ဘလို့လို့မှမသိဖြစ်နေကြတယ်တဲ့သူတို့ရဲ့ခွန်အားတွေလင်းမြန်မှုတွေဓာတ်ရေးပညာတွေဟာဒီလိုတဘာဝအနေမျိုးတွေကိုဘလို့ဖြေရှင်းရမယ်ဆိုတာမသိကြဘူးပေါ့သူတို့ရဲ့မျက်နှာတွေမှာလည်းစိုးရိမ်စိတ်တွေဖုံးလွှမ်းနေကြတာပေါ့အဲ့ဒီအချိန်မှာပညာရှိဖိုးကြီးတယောက်ဟာဆိုရင်တော့ရွာရဲ့အလေကောင်းကထင်းရှုပင်ကြီးရဲ့အောက်မှာထိုင်နေတာကိုသူတို့သတိထားမိကြတာပေါ့အဲ့ဒီဖိုးကြီးဟာနှစ်ပေါင်းများစွာကလေးကဒီရွာမှာနေထိုင်ခဲ့တဲ့သူဖြစ်ပြီးတော့သူ့ရဲ့ဉာဏ်ပညာတွေကြောင့်နာမည်ကျော်ကြားတဲ့သူတစ်ယောက်ဖြစ်တယ်တဲ့သူကဟိုးတောင်ပေါ်ကလေးဝက်ချက်တွေကိုသိရှိတဲ့သူပြီးတော့တဘာဝတရားနဲ့ပေါင်းဆက်နေထိုင်တဲ့သူဖြစ်ပြီးတော့ရွာသူရွာသားတွေရဲ့လေးစားမှုကိုခံယူရရှိထားတဲ့သူလည်းဖြစ်တယ်တဲ့ကလေးတို့ရဲ့သူ့ရဲ့မျက်လုံးတွေကနက်နေပြီးတော့ကဘာမြေကြီးရဲ့လေးဝက်ချက်တွေကိုမြင်မှုသလိုမျိုးတည်ငြိမ်နေတာပေါ့သူရဲ့ကောင်းတော့ဟာစိတ်အားငယ်စွာနဲ့ပဲအဖိုးကြီးစီကိုချင်းကပ်ပြီးတော့သူတို့ရဲ့ပြဿနာကိုရှင်းပြကြတာပေါ့ပညာရှိဖိုးကြီးရွာရဲ့မြေတွေကတော့ခန်းချောင်းနေလို့ကျွန်တော်တို့ဘာလို့မှမသိတော့ပါဘူးကျွန်တော်တို့ရဲ့ပညာတွေကဒီအတွက်အသုံးမဝင်တော့ဘူးလားမသိတော့ပါဘူးဗျာရွာသူရွာသားတွေကဒုက္ခရောက်နေကြပြီဗျာလို့မိုးချိုကခွန်အားမစ်စွာပြောပြလိုက်တာပေါ့ပညာရှိဖိုးကြီးကမျက်လုံးမိတ်ပြီးတော့ခဏတာစိတ်ငြိမ်နေတာပေါ့သူကစကားမပြောခင်မှာစက်ကြောင်ပလာရဲ့နန်းနေမှုကိုစဉ်းစားနေပုံရပါတယ်ပြီးတော့မျက်လုံးကိုဖွင့်လိုက်ပြီးတော့လေးနက်တဲ့အတန်နဲ့ပြောလိုက်တာပေါ့ဒါတို့ရေဒီပြဿနာကိုဖြေရှင်းဖို့ဆိုရင်တောင်ထိပ်ကလျှို့ဝှက်ရေကန်စီကိုသွားရလိမ့်မယ်အဲ့ဒီမှာရေကန်ရဲ့နတ်ဖျားမှတပါးရှိတယ်ကွသူမကိုသွားပြီးမင်းတို့အကူကြီးတောင်းအောင်မယ်ဒါပေမဲ့အဲ့ဒီလမ်းကလွယ်ကူမှမဟုတ်ဘူးကွအခက်ခဲတွေအတားအဆီးတွေအများကြီးရှိလိမ့်မယ်ဒါတို့ရဲ့ခွန်အားဉာဏ်ပညာလင်းမြန်မှုတွေပြင်စီးလုံးမှုနဲ့စိတ်ဓာတ်ခံမှမှုတွေလည်းလိုအပ်လိမ့်မယ်လမ်းခီမှာ
မင်းတို့ရဲ့အားနည်းချက်တွေကိုကြော်လာနိုင်မှသာအောင်မြင်လိမ့်မယ်လို့ပြန်ပြောလိုက်တာပေါ့သူရဲကောင်းကြီးတော့အဖိုးကြီးရဲ့စကားကိုနားထောင်ပြီးတော့ခီးထွက်ဖို့ဆုံးဖြတ်လိုက်ကြတာပေါ့သူတို့ဟာရွာရဲ့ကံကြမ္မာကိုသူတို့ရဲ့ပခုံးပေါ်မှာတင်ထားရတယ်ဆိုတာကိုကောင်းကောင်းသိကြတာပေါ့ခီးမစားခင်မှာအဖိုးကြီးကသူတို့ကိုရှေးဟောင်းမြေပုံတစ်ခုပေးလိုက်တာပေါ့မြေပုံကဟောင်းနှမ်းနေဖြစ်ပေမဲ့လည်းလျှို့ဝှက်ရေကန်စီသွားလမ်းကြောင်းကိုအသေးစိတ်ဖော်ပြထားတာပေါ့မြေပုံမှာရှိကြတဲ့သင်္ကေတတွေလျှို့ဝှက်စလုံးတွေပြည့်နေတယ်တဲ့ကလေးတို့ရဲ့ပထမဆုံးသူတို့ဟာဘေရီဆန်တဲ့မော်တီတော်ကိုဖျက်ချော်ခဲ့ရတယ်တဲ့ဒီတော်ထဲမှာတစ်ပင်တွေကထူးဆန်းစွာရွေလျားနေကြပြီးတော့လမ်းကြောင်းတွေကလည်းတစ်ချိန်လုံးပြောင်းလဲနေကြတာပေါ့ငွေစိုးတွေကတစ်ပင်တွေပေါ်မှာပုံအောင်နေပြီးတော့သူတို့ကိုတိုက်ခိုက်ဖို့အသင့်အနေထားမှာရှိနေကြတယ်တဲ့ပြီးတော့တစ်တော်ထဲမှာမော်ပန်းတွေရှိနေကြပြီးတော့အဲ့ဒီပန်းတွေရဲ့အနံကိုရှူချိုင်းမိသူတိုင်းဟာလမ်းပြောက်ပြီးတော့မော်ပန်းတွေရဲ့ထောင်ချောက်တွေကိုရောက်သွားနိုင်တယ်တဲ့ကလေးတို့ရဲ့တော်တော်လေးကိုအနေများတဲ့တော်ကြီးပေါ်ကလေးတွေမိုးဂျူကသူ့ရဲ့ခွန်အားနဲ့ပိတ်ဆို့နေတဲ့တစ်ပင်ကြီးတွေကိုဖယ်ရှားပြီးတော့ရှေ့ကနေဥဆောင်သွားတာပေါ့ဒါပေမဲ့လည်းမော်ပန်းတွေရဲ့အနက်ကြောင့်သူဟာလမ်းပြောက်လို့နေပါဖြစ်ခဲ့ရတယ်တဲ့နောက်ထပ်သူရဲ့ကောင်းတရားဖြစ်တဲ့လေပြေကတော့သူ့ရဲ့လင်းမြန်မှုနဲ့လေးမြမြပညာကိုအသုံးပြုပြီးမော်ပန်းတွေကိုအဝေးကနေပြချပြီးတော့လမ်းကြောင်းတွေကိုကူရှင်းပေးတာပေါ့ကလေးတွေသူမဟာအနံ့ဆိုးတွေကိုရှောင်ရှားပြီးတော့တစ်တော်ရဲ့လျှို့ဝှက်လမ်းကြောင်းတွေကိုရှာဖွေနိုင်စွမ်းရှိတာပေါ့နောက်ထပ်သူရဲ့ကောင်းကြီးတယောက်ဖြစ်တဲ့ဦးငိမ့်သက်ကတော့အဖိုးကြီးပေးထားတဲ့မြေပုံကိုစူးစမ်းလေ့လာပြီးတော့မှန်ကန်တဲ့လမ်းကြောင်းကိုဦးဆောင်ပေးတာပေါ့သူကတောထဲမှာရှိတဲ့တစ်ပင်တွေရဲ့ရွေလျားမှုကိုအကဲခတ်ပြီးမှန်ကန်တဲ့လမ်းကြောင်းကိုတွက်ချက်နိုင်ခဲ့တာပေါ့သူတို့တော့ဟာတယောက်ကိုတယောက်ပူးပေါင်းဆောင်ရွက်ပြီးတော့ဒီပထမဆုံးခက်ခဲကိုကြော်လာနိုင်ခဲ့ကြတာပေါ့ကလေးတို့ရေမိုးဂျူရဲ့စိတ်မြတ်မှုကိုလေပြေကတည်ငြိမ်အောင်ကူညီပေးသလိုလေပြေရဲ့ကိုယ့်ကိုယုံကြည်မှုနေတာကိုမိုးဂျူကအားပေးခဲ့တာပေါ့ညီတဲ့ရဲ့စဉ်းစားနေတာကိုလည်းလေပြေရဲ့လင်းမြတ်မှုကဖြည့်ဆည်းပေးခဲ့တာပေါ့ကလေးတို့ရေဒီလိုနဲ့သူရဲကောင်းကြီးတော့ဟာလမ်းခီးမှာရှိတဲ့ပထမဆုံးခက်ခဲကိုကြော်လာနိုင်ခဲ့ကြတာပေါ့ကလေးတို့ရေသူတို့ဟာတက်တုံးကိုဖျက်ချော်ပြီးတဲ့နောက်မှာဆိုရင်တော့မောင်မိုက်တဲ့လျှို့ဝှက်လမ်းကိုကြီးတစ်ခုကိုရောက်ရှိခဲ့ကြတယ်တဲ့ကလေးတို့ရဲ့ဒီလိုင်းကူထဲမှာတော့အလင်းအောင်လုံးဝမရှိပါနဲ့ဒီထဲမှာလည်းထူးဆန်းတဲ့အတန်တွေကြားနေရတယ်တဲ့လိုင်းကူထဲမှာခြေတလန်းလန်းလိုက်တာမှာသတိထားပြီးတော့လမ်းရတယ်တဲ့ကလေးတို့ရဲ့ဘာလို့လဲဆိုရင်တော့ကျောင်းတက်ကြီးတွေမှာအလုံးအင်မတန်မှအစိတ်ရှိတဲ့ပင်ကူတွေပြည့်နေတယ်တဲ့ကလေးတို့ရဲ့ပြီးတော့ဒီလိုင်းကူကြီးရဲ့အဆောင်ဖြစ်ငကပြန်ကြီးတစ်ကောင်လည်းရှိနေတယ်ဆိုတဲ့ဒဏ္ဍာရီတွေလည်းရှိတယ်တဲ့ကလေးတို့ရဲ့သူတို့ဟာလိုင်းကူတွေကိုဝင်ရောက်လိုက်တာနဲ့ဒီဆက်ဆက်လေးတိုက်ခတ်မှုနဲ့ကျောင်းမဖွယ်အိုဇန်တစ်ခုကိုကြားလိုက်ရတာပေါ့သူတို့ဟာလိုင်းကူတွေကိုဝင်ရောက်လိုက်တာနဲ့ဒီဆက်ဆက်လေးတိုက်ခတ်မှုနဲ့ကျောင်းမဖွယ်အိုဇန်ကြီးတစ်ခုကိုကြားလိုက်ရတယ်တဲ့အဖိုးကြီးရဲ့မြေပုံမှာငကပြန်ကိုဘယ်လိုရှောင်ရှားရမလဲဆိုတာလျှို့ဝှက်စလုံးနဲ့ရေးသားထားတာကိုညီသက်ကတွေ့လိုက်ရတာပေါ့ဒါပေမဲ့မြေပုံကအဟောင်းကြီးဖြစ်နေလို့စလုံးတွေကမရှင်းမလင်းဖြစ်နေတာပေါ့ကလေးတွေအဲ့ဒီအချိန်မှာပဲသူရဲ့ကောင်းကြီးမိုးဂျိုးကသူ့ရဲ့ခွန်အားနဲ့မောင်မိုက်နေတဲ့လိုင်းကိုနေရန်ကကြောက်တုံးတွေကိုရိုက်ချပြီးတော့အလင်းရောင်ရအောင်လုပ်တာပေါ့ဒါပေမဲ့လည်းသူ့ရဲ့အတန်တွေကြောင့်ငကပြန်ကြီးကပို့ပြီးတော့တတိထားမိသွားခဲ့တယ်တဲ့အဲ့ဒီအချိန်မှာသူရဲ့ကောင်းလေးပြေကသူမရဲ့မြားတွေကိုအလင်းရောင်နဲ့ပြစ်မှတ်ကိုထိမှန်အောင်ပြတ်နိုင်ဆွမ်းရှိတာကြောင့်ငကပြန်ကြီးရဲ့အားနည်းချက်ဖြစ်တဲ့မျက်လုံးတွေကိုပြစ်မှတ်ထားပြီးတော့ပြစ်ခတ်ခဲ့တာပေါ့ကလေးတွေဒါပေမဲ့လည်းသူမဟာငကပြန်ကြီးရဲ့ကြီးမားတဲ့အရွယ်စားကြောင့်ကြောက်ဝန်းစိတ်တွေဝင်လာခဲ့တာပေါ့သူရဲ့ကောင်းကြီးငိမ့်သက်ကတော့ဖိုးကြီးပေးထားတဲ့မြေပုံကိုကြည့်ပြီးမှန်ကန်တဲ့လမ်းကြောင်းကိုဦးဆောင်သွားခဲ့တာပေါ့သူကငကပြန်ကြီးရဲ့လှုပ်ရှားမှုကိုအကဲခတ်ပြီးဘယ်လိုရှောင်ရှားရမလဲဆိုတာကိုတွက်ချက်နိုင်ခဲ့တာပေါ့သူရဲ့ကောင်းကြီးတော့ဟာကြောက်ဝင်ကြီးကိုကြော်လာပြီးတော့စီလုံးမှုနဲ့ဒီအခက်အခဲကိုထပ်မံကြော်လာနိုင်ခဲ့ကြတာပေါ့ကလေးတွေငကပြန်ကြီးဟာသူတို့သုံးရဲ့ပူပေါင်းတိုက်ခတ်မှုကြောင့်နောက်ဆုံးမှာတော့အရှုံးပေးလိုက်ရပြီးတော့လိုင်မူကြီးရဲ့အမောင်ဆုံးနေရာကိုကြောက်လန့်တကြားထွက်ပြေးသွားခဲ့ရတာပေါ့ကလေးတွေဒီလိုနဲ့သူတို့ဟာလိုင်ကူကိုကြော်ဖြတ်ပြီးတဲ့နောက်မှာတော့အလွန်မြင့်မားတဲ့တောင်ကဘာကြီးတစ်ခုစီကိုရောက်ရှိခဲ့ကြတာပေါ့ဒီတောင်ကဘာကြီးဟာအလွန်မတ်ဆောက်ပြီးတော့ချုံမွေးနေတာကြောင့်တက်ဖို့မလွယ်လာဘူးတဲ့ကလေးတို့ရဲ့ပြီးတော့တောင်ပေါ်မှာလည်းလေပြင်းတွေအလွန်တိုက်ခတ်နေပြီးတော့လမ်းမှာကြောက်တုံးတွေပြစ်ကြနိုင်တဲ့အနေတွေလည်းရှိနေတယ်တဲ့အဲ့ဒီတောင်ထိပ်မှာလျှို့ဝှက်ဆန်းကျင်တဲ့မျောစင်တစ်ခုရှိပြီးတော့အဲ့ဒီမျောစင်ကိုကာဝယ်နေတဲ့နဂါမင်းကြီးတစ်ပါးလည်းရှိတယ်တဲ့ကလေးတို့ရဲ့သူရဲ့ကောင်းကြီးတော့ဟာတောင်ပေါ်ကိုစတင်တက်တော်နဲ့ပဲသူတို့ဟာနဂါမင်းကြီးရဲ့မန်နန်တွေနဲ့ဖန်တီးထားတဲ့လေးစင်တော်မောင်းတွေနဲ့ရင်ဆိုင်ရတာပေါ့ကလေးတွေအဲ့ဒီအခါမှာသူရဲ့ကောင်းကြီးမိုးချိုကသူ့ရဲ့ခွန်အားအစွမ်းနဲ့ကျိုးတွေကိုချီနှောင်ပြီးတော့တောင်ပေါ်တက်ဖို့လမ်းကြောင်းတစ်ခုဖန်တီးပေးတာပေါ့ဒါပေမဲ့လည်းလေတွေကအတော်လေးပြင်းတာကြောင့်သူကအတော်လေးအားထုတ်ခဲ့ရတာပေါ့ကလေးတွေသူရဲ့ကောင်းကြီးလေးတွေကတော့သူမရဲ့လင်းမြန်မှုနဲ့လေပင်းတွေကိုရှောင်ရှားပြီးတော့ကျိုးတွေကိုလုံးလုံးချုံချုံဆုပ်ကိုင်းထားခဲ့တာပေါ့သူမကနဂါမင်းရဲ့မန်တန်တွေကိုလည်းသူမရဲ့စိတ်ဆွမ်းရည်နဲ့အနှဲငယ်နှောင်လေးအောင်လုံနိုင်စွမ်းရှိခဲ့တယ်တဲ့ကလေးတို့ရဲ့သူရဲ့ကောင်းကြီးဦးငိမ့်သက်ကတော့တောင်တက်ရမှာလေတိုက်နှုံးနဲ့ကြောက်တုံးတွေပြကြနိုင်တဲ့အခြေအနေကိုကဲခတ်ပြီးတော့
ဘယ်နေရာကနေဘလို့တက်ရင်အလုံးချုံဆုံးဖြစ်မလဲဆိုတာကိုတွက်ချက်ပေးခဲ့တာပေါ့သူကငကားမင်းရဲ့လှုပ်ရှားမှုကိုလည်းအကဲခတ်နေခဲ့ပြီးတော့သူ့ရဲ့အားနည်းချက်ကိုရှာဖွေခဲ့တာပေါ့ဒီလိုနဲ့နောက်ဆုံးမှာတော့သူတို့သုံးယောက်ဟာငကားမင်းနဲ့မျက်နှာချင်းဆိုင်တွေ့ဆုံခဲ့ကြတာပေါ့ငကားမင်းဟာအလွန်ကြီးမားပြီးတော့မိကိုတွေမှုတ်ထုံနေခဲ့တာပေါ့အဲ့ဒီခါမှာမိုးချိုကငကားမင်းကိုသူ့ရဲ့ခွန်အားနဲ့တိုက်ခိုက်ဖို့ကြိုးစားခဲ့ရမယ်လေငကားမင်းရဲ့အရေးပြားဟာအလွန်မာကျောနေတာကြောင့်သူ့ရဲ့တိုက်ခိုက်မှုတွေကမထိရောက်ခဲ့ဘူးပေါ့ကလေးတွေအဲ့ဒီခါမှာသူ့ရဲ့ကောင်းကြီးလေပြေကတော့သူ့ရဲ့အများတွေနဲ့ငကားမင်းရဲ့အားနည်းချက်တွေကိုပြစ်ခတ်ဖို့ကြိုးစားခဲ့ရမယ်လေငကားမင်းရဲ့အရှင်ကမြန်ဆန်လွန်းတာကြောင့်မမိခဲ့ဘူးပေါ့ကလေးတွေအဲ့ဒီချိန်မှာပဲသူ့ရဲ့ကောင်းကြီးဦးငင်တက်ကတော့သူ့ရဲ့ဉာဏ်ပညာကိုအသုံးချလိုက်တာပေါ့သူကငကားမင်းရဲ့မန္တန်လေးဟာအလင်းရောင်နဲ့ဆက်ဆက်နေတာကိုသတိထားမိလိုက်တာပေါ့သူကသူ့ရဲ့ကောင်းကြီးမိုးချိုးကိုငကားမင်းရဲ့မျက်လုံးကိုတိုက်ရိုက်ပြစ်မှတ်ထားပြီးတိုက်ခိုက်ပုံနဲ့သူ့ရဲ့ခွန်အားအပြည့်နဲ့အလင်းတန်းတစ်ခုထုတ်လုပ်ဖို့ပြောကြားလိုက်တာပေါ့အဲ့ဒီခါမှာသူ့ရဲ့ကောင်းကြီးမိုးချိုးကအံ့အားသင့်နေပေမဲ့လည်းငင်တက်ကိုယုံကြည်ပြီးတော့ငကားမင်းကြီးရဲ့မျက်လုံးစီကိုခွန်အားအပြည့်နဲ့ပဲအလင်းတန်းတစ်ခုကိုပြစ်လွှတ်လိုက်တာပေါ့ကလေးတွေငကားမင်းရဲ့မန္တန်လေးဟာအလင်းနဲ့ရုတ်တရက်ထိတွေ့တဲ့အခါမှာပျက်စီးသွားခဲ့ပြီးတော့ငကားမင်းဟာဆိုရင်လည်းအားနေသွားခဲ့တာပေါ့ကလေးတွေဒီချိန်မှာသူရဲ့ကောင်းကြီးလေးတွေကသူမရဲ့များတွေကိုအသုံးပြုပြီးငကားမင်းရဲ့အားနေချက်တွေကိုအတိအကျပြစ်ခတ်လိုက်တာပေါ့ဒီလိုနဲ့ငကားမင်းကြီးကနောက်ဆုံးမှာတော့ရှုံးနေခဲ့ပြီးတော့တောင်ပေါ်ကလိဝက်ရေကန်စီကိုလမ်းကြောင်းပွင့်သွားခဲ့တာပေါ့ကလေးတွေဒီလိုနဲ့ငကားမင်းကြီးကိုအနိုင်ယူပြီးတဲ့နောက်သူရဲ့ကောင်းသောဟာတောင်ထိပ်ကလိဝက်ရေကန်စီကိုရောက်ရှိခဲ့ကြတာပေါ့ရေကန်ဟာတောက်ပတဲ့အပြောင်ရည်တွေနဲ့ပြည့်နေပြီးတော့ရေကန်အလယ်မှာတော့ဂျာပန်ကြီးတပန်းဟာပေါ်လန်းနေတယ်တဲ့ကလေးတို့ရဲ့ဂျာပန်ကြီးရဲ့ပုံမှာတော့အလှပပေးတည်ငြိမ်တဲ့ရေကန်နဲ့ဖျားမတစ်ပါးထိုင်နေတာကိုသူတို့တွေ့လိုက်ရတာပေါ့သူမရဲ့အသားရည်ကဖြူပွေးပြီးတော့စပင်းတွေကလည်းရွှေရောင်တောက်ပနေတယ်တဲ့သူမရဲ့မျက်ဝန်းတွေကတော့စကြဝဠာတစ်ခုလုံးရဲ့ဉာဏ်ပညာတွေကိုဖော်ပြနေသလိုပါပဲကလေးတွေအတော်လေးကိုတောက်ပနေတာပေါ့သူရဲ့ကောင်းသောဟာနတ်ဖျားမကိုမြေပေါ်မှာဒူးထောက်ကဘရာပြုတ်ပြီးတော့သူတို့ရဲ့ရည်ရွယ်ချက်ကိုရှင်းပြကြတာပေါ့သူတို့ရွာရဲ့အခြေအနေကိုပြောပြပြီးတော့နတ်ဖျားမစီမှာကိုကြီးတောင်းကြတာပေါ့သူတို့ဟာသူတို့ဖြတ်တန်းခဲ့ရတဲ့အခက်အခဲတွေကိုလည်းပြောပြကြတာပေါ့သူရဲ့ကောင်းကြီးမိုးချိုးကသူရဲ့စိတ်မြတ်လက်မြတ်မှုကြောင့်အနေရတွေတွေ့ကြုံခဲ့ရပုံသူရဲ့ကောင်းလေးတွေကလည်းသူရဲ့ကိုယ့်ကိုယ်ယုံကြည်မှုနဲ့မှုကြောင့်ကြောက်ရွံ့ခဲ့ရပုံသူရဲ့ကောင်းညင်တက်ကလည်းသူရဲ့အလွန်အကျွမ်းစဉ်းစားမှုကြောင့်ဆုံးဖြတ်ချက်ချဖို့နှောင့်နှေးခဲ့ရပုံတွေကိုယူသားဆောင်ဝန်ခံခဲ့ကြတာပေါ့အဲ့ဒီခါမှာရေကန်ဆောက်တဲ့ဖျားမကြီးကသူတို့ရဲ့ယူသားမှုစိတ်ဓာတ်ခံမှမှုရွာသားတွေပေါ်မှာထားတဲ့မေတ္တာနဲ့အခက်အခဲတွေကိုကျော်လွှားနိုင်ခဲ့တဲ့စီလုံးမှုတွေကိုမြင်ရတဲ့အခါမှာဝမ်းသာသွားခဲ့တာပေါ့ဒီလိုနဲ့ရေကန်ဆောက်တဲ့ဖျားမဟာသူမရဲ့မော်ဆွဲရင်နဲ့ရေကန်ထဲကရေတွေကိုမြစ်ထဲကိုစီးဆင်းစေခဲ့တာပေါ့တဖြည်းဖြည်းနဲ့မြစ်ရေတွေကတူးပွားလာပြီးတော့ရွာစီကိုပြန်လည်စီးဆင်းသွားခဲ့တာပေါ့ကလေးတို့ဒီလိုနဲ့ပဲမကြခင်မှာပဲရွာရဲ့မြေတွေကပြန်လည်ပြည့်လည်လာပြီးတော့တီးနှံတွေကလည်းပြန်လည်ရှင်သန်စားပြုလာခဲ့တာပေါ့ရင်ငတ်နေတဲ့ကလေးငယ်တွေရာဆိုရင်လည်းပျော်ရွှင်စွာရေကိုတောက်သုံးနိုင်ခဲ့ကြတာပေါ့ဒီလိုနဲ့ပဲသူရဲ့ကောင်းသောဟာရွာကိုပျော်ရွှင်စွာပြန်လည်ရောက်ရှိလာခဲ့ကြတာပေါ့ရွာသူရွာသားတွေကသူတို့ကိုအားပေးဂုဏ်ပြုကြပြီးတော့ကျေးဇူးတင်စကားတွေဆိုကြတာပေါ့သူတို့ဟာပညာရှိဖိုးကြီးစီတောင်းပြီးတော့ခီးစင်ရဲ့အကြောင်းနဲ့ရေကန်နတ်ဖျားမရဲ့အကူအညီအကြောင်းကိုပြောပြကြတာပေါ့သူတို့ဖြတ်တန်းခဲ့ရတဲ့အခက်အခဲတွေသင်ခန်းစာတွေအကြောင်းကိုလည်းအသေးစိတ်ပြောပြကြတာပေါ့အဲ့ဒီခါမှာပညာရှိဖိုးကြီးကပြုံပြုံလေးနဲ့ဒါတို့ရေမင်းတို့ရဲ့ခွန်အားလင်းမြန်မှုဉာဏ်ပညာတွေဟာအတူတကွပေါင်းစည်းလိုက်တဲ့အခါမှာဘယ်အခက်အခဲတွေကိုမဆိုကျော်လွှားနိုင်တယ်ဆိုတာသက်သေပြခဲ့တာပါပဲဒါဟာမင်းတို့အတွက်အကြီးမားဆုံးသင်ခန်းစာပဲဒုတိယတည်းကဘယ်တော့မှအရာရာကိုလုပ်နိုင်မှာမဟုတ်ဘူးဒါပေမဲ့စီလုံးမှုနဲ့ပူပေါင်းဆောင်ရွက်မှုကမဖြစ်နိုင်ဘူးလို့ထင်ရတဲ့အရာတွေကိုဖြစ်မြောက်နိုင်စေတယ်မင်းတို့ဟာရွာရဲ့သူရဲကောင်းတွေဖြစ်ုံနေမကပဲနဲ့စီလုံးကြီးရဲ့စံပြပုံကိုယ်တွေလည်းဖြစ်ကြတယ်ကွာမင်းတို့ဟာကိုယ့်ရဲ့အားနည်းချက်တွေကိုကြော်လာပြီးတော့တကယ်သူရဲကောင်းတွေဖြစ်လာခဲ့ကြပြီလို့ပြောကြားလိုက်တာပေါ့ဒီလိုနဲ့သူရဲကောင်းသောရဲ့ရွာလေးဟာငြိမ်းချမ်းသာမှုတွေနဲ့ပြန်လည်ပြည့်နှက်သွားခဲ့ပြီးတော့သူရဲကောင်းသောနဲ့ပညာရှိဖိုးကြီးတို့ရဲ့ပုံမြင်ဟာဆိုရင်လေရွာရဲ့မျိုးစဉ်ဆက်ဆက်မှာကာလကြာရှည်တည်တတ်နေခဲ့တာပေါ့ကလေးတွေပုံမြင်လေးကတော့ဒါပါပဲကလေးတွေကလေးတွေရဲ့ဘဝမှာလည်းကံဉဏ်ဝရိယအားလုံးကိုအသုံးချပြီးတော့စီလုံးချင်းတည်အင်အားဆိုတဲ့ဆောင်းပုတ်တိုင်းပဲအရာရာမှာစီစီလုံးလုံးနဲ့အခက်အခဲတွေကိုကျော်လွှားနိုင်ပါစေလို့ဦးအနေနဲ့ဆန္ဒပြုအပ်ပါတယ်ကလေးတွေနောက်ထပ်ပုံမြင်တွေမှာဆိုရင်လည်းဘယ်လိုမျိုးစိတ်ဝင်စားဖွယ်ရာပုံမြင်တွေကိုဦးကပြောပြပေးသွားမလဲဆိုတာကိုလာရောက်နားဆင်ပေးပါအောင်ကလေးတွေ